မှာရှိကြတဲ့လူငယ်လူရွယ်များပေါ့နော် online မှာကြီးနေတဲ့သူတွေကျွန်တော်တို့ငယ်ရွယ်တဲ့အချိန်ခါဘတော်မှဟိုတဲ့အချီးနှီးမဖြစ်စေနဲ့ငယ်ရွယ်တဲ့အချိန်မှာလည်းယေရှုနောက်ကိုလိုက်ရင် disciple ပဲအခုလိုအသက်ကြီးစပင်တွေပါလွတ်ထွက်သွားလဲ disciple ပဲဘာဖြစ်လို့ဆိုတော့ disciple ကဘတော်မှရမသွားဘူး always learning always receiving always advancing in the name of Jesus အမားတွေမှာရှိပါတယ်သို့တော်လည်းခွဲခန့်မှတ်သားထားတဲ့အသက်တာကိုသိတယ်ဆိုရင် you can advance from step 1 to step 2 to step 3 အထဲထဲမှာဘုရားရှင်ကလမ်းဆန်းမှုကိုဆက်ပြီးပေးနေမှာဖြစ်တယ်သူရဲ့အသက်ရှင်ခြင်းလက္ခဏာတန်ရှင်ခြင်းလက္ခဏာနော်သူနှစ်သက်တဲ့လက္ခဏာနဲ့ပုံသွင်းလျက်ရှိပါတယ်ညီကောင်မောင်မတို့ဒီနေ့ကျွန်တော်ဝင်ငှခြင်းနဲ့နှုတ်ကပတ်တော်ကတော့ holy forever မြန်မာပြည်ကနေပြမအများကြီးလူငယ်တွေထွက်ဒါမဲ့နှုတ်ကပတ်တော်တမိုင်းကိုပြန်ကြည့်လိုက်ပါဘုရားရှင်ကသူခွဲခန့်မှတ်သားထားတဲ့လူငယ်တွေအားဖြင့်အသုံးပြန်ပြုတယ်ဒံယေလအသက်တာငယ်ငယ်လေးနဲ့ထွက်လာရတယ်သူနေတဲ့နေရာနေပေါ့နော်ဒါပေမဲ့သူကခွဲခန့်မှတ်သားထားတဲ့အသက်တာကိုသူကောင်းကောင်းသိတယ် My life is set apart My life is holy My life is renewed and my life is chosen အဲ့တော့ तू ဘာပဲလုပ်လဲဆိုတော့နေရာတော့ပြောင်းသွားတယ်တိုင်းပြည်တော့ပြောင်းသွားတယ်ရိုးရဓလေ့တွေပြောင်းသွားတယ်သူ့နာမည်ပါပြောင်းဖြစ်တယ်ဒါပေမဲ့ तू ဘာမပြောင်းလဲသီးလားမျက်မှောက်တော်ထဲမှာနေတဲ့အလေးလားလုံးဝမပြောင်းဘူး he choose to live in a holy life ဘယင်းနေအများကြီးပြောင်းသွားတယ်သူ့နေရာမပြောင်း hallelujah ဘာဖြစ်လဲဆိုတော့ဒီနေ့သူကပညာရထားတဲ့လူဖြစ်တယ်ထာဝရဘုရားကိုကြောက်ရွံ့ခြင်းသည်ပညာရဲ့အချုပ်အခြာဖြစ်တယ်ချစ်တော်ညီကောင်မောင်တို့မဲဆောက်ရောက်လဲပုံစံမပြောင်းပါဘူးအခုလိုဒီနေ့ချိန်မရောက်လဲပုံစံမပြောင်းဘာဖြစ်လဲသိလားကိုသိတယ်ငါရဲ့အသက်တာကိုဘုရားကရွေးချယ်မှတ်သားထားတယ်ခွဲခန့်မှတ်သားထားတယ်ဘာနဲ့ရွေးလဲဆိုတော့သူ့ရဲ့အသွေးတော်နဲ့ရွေးထားတာဖြစ်တယ်သူ့ရဲ့ blood is his blood အဲ့ဒီသွေးတော်နဲ့ရွေးပြီးတော့မှတန့်ရှင်းခြင်းတွေကိုထည့်ပေးတာဖြစ်တယ်ဒီခါတည်းလူငယ်တွေရဲ့အသက်တာကိုမေးတယ်မင်းတန့်ရှင်းပြီလားဆိုတော့ဟိုကြည့်ဒီကြည့်လောက်တတ်တယ်မကြည့်နဲ့လေကိုပြန်ကြည့်ရှော့ရှိတယ်ဒါပေမဲ့ဘုရားကိုလည်းကြည့်လိုက်ရောအော်သူ့ရဲ့အသွေးတော်ကငါ့ကိုတန်ရှင်းစေပါလားဒါကြောင့်မလို့ကျွန်တော်တို့လေမနဲ့မိုးလင်းရင်မမေ့တာနှစ်ခုရှိတယ်ဘာလဲသိလားစားဖို့မေ့လားတောက်ဖို့မေ့လားမမေ့ဘူးနော်အဲ့ဒီမိုင်းထဲမှာလေနိုးလာရင်မနဲ့ပြန်မွေးကားမနဲ့ပြန်နော်ကြာဆိုင်ဟင်းကားမနဲ့ပြန်ပဲပလာတာဘာညာယေရှုကလွယ်လွယ်လေးပဲလုပ်ပေးတယ်ဤမုံဟာသင်တို့အတွက်ချိုးဖဲတဲ့ငါရဲ့ခန္ဓာကိုယ်ဖြစ်တဲ့ငါကိုအောက်မေ့တတိယဝင်အတွက်ယူ၍စားကြလို့ဆိုတယ်ဟာလေလုယာဒီခေါင်းကလေမရွေ့နဲ့စပင်ပြောင်းသွားလဲမရွေ့နဲ့ဘာဖြစ်လဲဆိုတော့သူကတန်ရှင်းစေတဲ့ဘုရားသခင်ဖြစ်တယ်တန်ရှင်းစေတဲ့အသက်တာတွေကိုကျွန်တော်တို့ကိုဆွဲသွင်းပေးတာဖြစ်တယ်Be holy in your head. Can you turn to your left and right and say, be holy in your head? Amen. ကောင်းတယ်မှာမရွေ့နဲ့လုံးဝမရွေ့နဲ့တိုင်းပြည်ပြောင်းအခြေအနေတွေဘာပဲပြောင်းဒီနေ့ကောင်းတယ်မှာစဉ်းစားဆင်ခြင်ဖို့ရန်အတွက်မနဲ့မိုးလင်းတာနဲ့သခင်ခရစ်တော် He is the same yesterday today forever
Amen. You are holy. He set apart your life by His blood. စောစောရုပ်ရှင်ပြသွားတဲ့ကိုဘာညာပေါ့အဲ့ဒါအလကားပြသွားတာမဟုတ်ဘူးအသွေးနဲ့စနီးတဲ့အတွက်ပြီးခဲ့တယ်ဒါပေမဲ့ယေရှုကကျွန်တော်တို့အားလုံးအတွက်အပြစ်သားမှန်သမျှအားလုံးအတွက်ဒီနေ့ကောင်းမှုကိုပြုပေးတဲ့ဘုရားသခင်ဖြစ်တယ်အဲ့ဒီကောင်းမှုကသူပြုပေးမှကျွန်တော်တို့ဒီလွတ်လပ်တယ်ဒီနေ့တန်ရှင်းတယ်ဖြောင့်မတ်ခြင်းအသက်တာပိုင်ထိုက်တော်မျိုးတန်ရှင်းတော်မျိုးရစ်ပြောဟိတ်မျိုးမင်းစည်းစိမ်ရှိတော်မျိုးဖြစ်သွားတယ်စိတ်မလျှော့နဲ့နော်ခရစ္စတီယာနိုရိုနယ်ဒိုဘလောက်တန်လဲမသိဘူးကျွန်တော်စောစောနည်းနည်းပါကြည့်လိုက်တယ် 1.4 billion နဲ့မိတ်ဆွေအဲ့ထက်တန်တယ်တန်ရင်တန်တဲ့အတိုင်းနေပါခရစ္စတီယာနိုရိုနယ်ဒိုဝက်သားဒုတ်ထိုးမစားဘာဖြစ်လဲသိလားသူကျင့်နေရတယ်အများအား His life set apart သူကစားတဲ့သူ့ရဲ့club ပိုင်ရှင်နဲ့သူ့ပိုင်ထားတယ်သူက yes ပြောထားတာစောစောဒီနေ့ဗတ္တိဇံခံသွားတဲ့9ယောက်နော်9ယောက်သူတို့ရဲ့အသက်တာက set apart ဖြစ်သွားပြီ hallelujah ယေရှုဆိုတဲ့နာမ၌သူတို့အသက်တာ set apart standard ရှိသွားပြီတန်ရှင်းခြင်းသက်တာမှာရှိရောက်သွားပြီနေချင်းခံလိုက်လို့တန်ရှင်းသွားတာမဟုတ်ဘူးယေရှုရဲ့တန်ရှင်းခြင်းမှာငါရှိတယ်လို့အားလုံးရှိမှကျင်ညာတာဖြစ်တယ်စာတန်ရှိမှကျင်ညာတာဖြစ်တယ်ဒီနေ့ဖယားရှင်ရှိမှကျွန်တော်ဖယားရှင်နဲ့ဆိုင်တယ် they declare standard ဆိုတာရှိရနော်အမေတို့ယုံကြည်သူဖြစ်ပြီးတော့ကြိုက်တယ်လို့နေလို့ရလားမရဘူးဒီနေ့ထိမ့်သိမ့်ရတယ်ဝိညာဉ်နယ်ပယ်တွေကိုဝင်လာပြီဆိုတဲ့အခါမှာဝိညာဉ်နယ်ပယ်တဲ့ဝင်တဲ့အခါမှာဝိညာဉ်အသီးရှိကိုရှိတယ်ဝိညာဉ်ပဂတိအကျိုးမူကားဆိုမယ်1 2 3စိတ်ရှည်ခြင်းကျေးဇူးပြုခြင်းသစ္စာဆောင်ခြင်းနူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တူခြင်း self control ဖြစ်တယ်ဒီနေ့ဒီစင်ပေါ်မှာဘယ်သူမှမလုပ်တဲ့ကိစ္စကိုကျွန်တော်အခုလုပ်မှဖြစ်တာဆက်ဒေးဗစ်လာခဏလေးလာပေးပါသူအိမ်ကိုကျွန်တော်သွားတဲ့အခါမှာသူဟိုရှောက်ပြဒီရှောက်ပြအထဲမှာသူဟိုပေါ်ဒီကိုအပေါ်ကအခန်းမှာတခုထောင်ထားတယ် kick back လာပါလဲမသိဘူးသူရှောက်ပြဒိုက်တွေလည်းထိုးပြဟာလှုပ်တယ်သူလှုပ်နေကြသူလှုပ်အခုကျွန်တော်ပြချင်တာသူတကယ်သူ့ရဲ့ body ကိုသူ maintain လုပ်တယ်သူ maintain လုပ်ထားတယ်အဲ့တော့အားလုံးရှေ့မှာကျွန်တော်တက်သေးပြမယ်ကျွန်တော်တောင်းတာမျိုးမလုပ်မလုံးလားမလုံးဆိုတော့ तू ကအခုကျွန်တော်တို့အစွမ်းပြတာမဟုတ်ဘူးနော် set apart ကိုပြောပြတာဒီနေ့ကျွန်တော်တို့ရဲ့အသက်တာမှာကာယပိုင်းဆိုင်ရာလဲကျွန်တော်တို့ self control it's your life set apart ချိုက်တယ်လို့အသက်ရှင်လို့တော့မရဘူးစီကန်းရှိရအဲ့တော့ဆရာဒီလိုလေးလုပ်လိုက်ဟုတ်ကဲ့ကျွန်တော်ကြည့်တော့ကျွန်တော်တခါမှမလုပ်ဘူးသူများရှိမှာကျွန်တော်လဲကရာတေနေပါရတာတမန်ကျွန်တော်လက်သီးကခပ်ပြင်းပြင်းအားလုံးနော်တွေ့လားဒါပဲပြန်လို့ရပြီသွားပြီကျေးဇူးတင်ပါကျွန်တော်အားလုံးရှိမှသူကျွေးနေတာမဟုတ်ဘူးကျွန်တော်အပြတ်ဆွဲတာကျွန်တော်ဆရာဖို့ခေါ်ပြီးထိုးကြည့်ပါလားဆွေးပြီဗောဆရာမကျွန်တော်ဘာလုပ်တာလဲလာမှာလုပ်ပါဦးဒီဟာဖြစ်ဖို့ yes you got to daily devotion ဒါက physical နော်ဝိညာဉ်ရေးရမှာလဲယေရှုကကျွန်တော်တို့ကို heart ကိုကြည့်တယ်သူက
နှလုံးကိုကြည့်တယ်ဒါဝိဒ်တွားရင်ပြဿနာတက်တယ်ဒါဝိဒ်ကြွင်တက်တာအကြီးကျယ်ပဲဒါပေမဲ့ဒါဝိဒ်ဘာပြန်လုပ်လဲဆိုတော့တချင်းထွက်လာ Create in me a clean heart oh God and renew a right spirit within me သူ heart ထဲမှာကဲတင်ရင်တော့မဆုံးရှုံးဘူးသူကချစ်ချော်ရတယ်ပြန်ပြီးတော့နောင်တနဲ့ပြန်လာ Cast me not away from your presence O Lord take not thy Holy Spirit from me and restore unto me the joy of thy salvation and renew the right spirit within me ကျွန်တော်အမှုတော်ဆောင်တယ်နှုတ်ကပတ်တော်ကိုဝင်ငှနှုတ်ကပတ်တော်နဲ့ရှောက်လှမ်းကြပါသူများကိုအားပေးတယ်နော်ဖခင်သခင်ကျွန်တော်တို့လှုပ်မထားအောင် He renew our spirit ကျွန်တော်လည်းဒေါကနာပဲချက်ဟာထားရအရင်စိတ်နဲ့ဆိုဟာနာမင်းဆိုတော့ဂရတိဘာညာဘောအဲ့လိုမျိုးတွေရတယ်ဆိုမရဘူးနှုတ်ကပတ်တော်ဒီထဲမှာတက်လာခြင်း heart operation အကုန်လုပ်ပေးတယ်ဘုရားသခင်အာမင်ဘလိုင်းထင်မကြီးနဲ့ကျွန်တော်တို့လည်း operation လုပ်ခါရတယ် get real တိုးဝင်ချင်းကပ်ပြမတန်ရှင်းခြင်းလက္ခဏာဆို He cleanses all our sins and He renew our spirit daily ကိုယ်ကာယရဲ့တတ်မှတ်ခြင်းမျက်စိရဲ့တတ်မှတ်ခြင်းလောကီစီစိတ်၌ဝါကြွားခြင်းအဲ့ဒီအောက်ကနေအကုန်လုံးဆွဲထုတ်ပြတာ hallelujah ကြွားစရာဆိုလို့သခင်ယေရှုပဲကြံတယ် hallelujah ကျွန်တော်လေပင်ထဲမှာအဲ့ဒီမူလီဆယ်လုံးကအခုတည်းကညဆိုပြဿနာရှာတယ်၊ကွာရဆိုတဲ့အထက်မှာလေဟိုဘက်လှည့်တယ်ဆိုအကျဲကြီးပဲသူများတွေအိမ်နေအောင်ကျွန်တော်ခန္ဓာကိုယ်နာပါတယ်ကျွန်တော် officially pain killer အပြည့်စုံတောက်လို့ရတယ်ဒါပေမဲ့ဒီနေ့ဖယားရှင်ကကျွန်တော်သူများကိုလိုက်ဆုတောင်းပေးနေတဲ့အချိန်ကမှာကျွန်တော်လည်းနာနေတယ်သို့တော့ body က drug တောင်းတယ်ဗျဘိန်းပေးပါတယ်မပေးဘူး103ပဲရမယ်။အိုငါဝိညာဉ်ငါဤထဲမှာရှိသမျှတို့မူလီတွေအားလုံးသာဝရဖျားဤနာမတော်ကိုကောင်းကြီးပေးတော့103ပဲကျွေးလိုက်တော့သူလည်းဘာမှမပြောတော့ဒါပေမဲ့ body ကတန်လားဆိုတော့မတန်ဘူးဗျအခုတက်လိုက်ဆင်းလိုက်ဆိုတော့စောစောအဲ့မှာရက်နေတာအကြောင်းရှိတယ်ကျွန်တော်သင်းဥဆရာကြီးတစ်ခုလုံးကြည်ထားတာတစ်ခုတော့ဖြစ်နေတယ်ဖိနေမှာတော့မပါချင်ဘူးဗျာဘာလို့ audience ကတယောက်ပဲဟိုဘွားကြည့်နေမေးပါလျှောက်ပြောနေတော့ပြန်ရှင်းရမှာလေလာပြောတာ तू อ่ะ sorry no good အဲ့တော့ဒီ body ကအုံဖွတ်ဆိုပြီးတော့မှလမ်းပြန်လျှောက်တာမဟုတ်ဘူးအရန်အေးတဲ့ချိန်ကမှလည်းကျွန်တော်ရေပြန်ကူးရတာဒီ body တန်အောင်ဒီမှာဂုတ်ကအယိုးအဲ့ဒီ C3 to C7 ဖြတ်ပြီးထုတ်ထားတာဗျအဲ့ဒါပြန်တန်အောင်တော့လိပ်ပြကူးကူးရတာလိပ်ပြကူးဟိုဘက်ဒီဘက်10ခေါက်ပြီးရေထဲမှာအခါ200ခုံရတယ်တစ်ပတ်ကို2ခေါက်3ခေါက်ကျွန်တော်ဘာကိုပြောချင်လဲဆိုတော့စောစောဆရာဘုတ်လည်းပြောသွားတယ်အေဖက်9 29မှာနှုတ်ကပတ်တော်နဲ့သန့်ရှင်းစေတယ်ဟာလေလုယာ diet ဒါတွေလည်း control လုပ်ရတာဝိညာဉ်တော်အသက်ရှင်လားရှင်တယ်နှုတ်ကပတ်တော်ဝင်ရတဲ့ခါမှာ set apart လို့ပြောတဲ့အတွက်ကြောင့် he renew your mind and he renew your heart created me a clean heart အဲ့ဒီစိတ်နှလုံးရှုပ်ချက်က
SKB ဆိုရင်ကိုကြည့်တဲ့အသင်းတော်ကလည်းဘာဖြစ်လဲ SKB ရှုပ်ကုန်တာဖယားရှင်းမှာမရှုပ်ဘူးလေ तू ကရှင်းပေးတာ哦ရှင်းပေးတာ哦နှုတ်ကပတ်တော်နဲ့ခံယူပြီးမှဒီနေ့ set apart ကဘာဦးကျမ်းထဲမှာပဲကြည့်ကြည့်ဝတ်ပြုရကျမ်းအခန်းကြီး7အငယ်44 45ငါသည်တန်ရှင်းသောဘုရားဖြစ်တယ်ဝတ်ပြုရကျမ်းခန်းကြီး19အငယ်2မှာလည်းငါသည်တန်ရှင်းသောဘုရားဖြစ်တယ်ဓမ္မဟောင်းရဲ့နောက်ဆုံးကျမ်းဘာကျမ်းလဲပြောမာလခိခန်းကြီး3အငယ်6မှာလဲ I am the Lord I do not change what is that holiness တန်ရှင်းသောဘုရားဖြစ်တယ်ဒါကြောင့်မလို့တန်လေးနေဖို့ရန်အတွက်သူသည်တန်ရှင်းခြင်းနဲ့မှဆွဲခေါ်ပေးတယ်အသင်းတော်လို့ပြောရင်အသွေးနဲ့ဝယ်ထားတာဖြစ်တယ်ဟာလေလုယာပေါ့လေးတော့မတွေ့နဲ့အသွေးနဲ့ဝယ်ထားတဲ့ကြောင့်အဲ့ဒီအသွေးတော်နဲ့တန်ရှင်းခြင်းကိုရောက်စေတဲ့ဘုရားသခင်ဖြစ်ပါတယ်ဒါကြောင့်ဟေရှာယအနာဂတ်ကျမ်းအခန်းကြီး6တင်းနှစ်သုံးခုပြန်ဖတ်တဲ့အခါမှာ holy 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 ကောင်းကင်တမန်နေဆိုထားတယ်အဲ့ဒီမှာဖယားကိုသူမြင်တဲ့အခါမှာဖယားကိုမြင်ပြီးတဲ့အခါမှာသူပြန်မြင်တယ် I have a clean lips မိခဲယူလာပြီးတော့တိုးလိုက်တယ် and then who will go send me Lord ကျွန်ုပ်ကိုစေလွှတ်ပါတန်ရှင်းခြင်းလက္ခဏာအသက်ရှင်ခြင်းလက္ခဏာဖယားသခင်နှစ်သက်သောလက္ခဏာနဲ့ဟေရှာယ yes ပြောသွားတယ်အိဇရာလည်း exile တိုင်းပြည်ကနှစ်ထုတ်ချင်းခါတာဒါမဲ့သူပြန်လာတယ်နှုတ်ကပတ်တော်နဲ့ပဲပြန်လာတယ် restoration through the word of God ဗျာဒိတ်ကျမ်းခန်းကြီး4အငယ်8အဲ့ဒီမှာလဲကောင်းကင်တမန်တရက်တရားဘာဆိုလဲသိလား holy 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 ရှင်ပေတရုဩဇာပထမဆောင်ခန်းကြီး1အငယ်15နဲ့16မှာလဲငါဟာဘာဖြစ်လဲတန့်ရှင်းသောဘုရားဖြစ်တယ်ငါတန့်ရှင်းသည်ဤသူသင်တို့လည်းတန့်ရှင်းပါအာမင် Holy people please raise your handသင်သည်တန့်ရှင်းသောမျိုးဖြစ်တယ်ပိုင်ထိုက်သောမျိုးဖြစ်တယ်ရစ်ပြောဟိတ်အမျိုးဖြစ်တယ်အမှောင်ကအလင်းကိုခေါ်တဲ့အမျိုးဖြစ်တယ်မင်းစည်းစိမ်ရှိသောအမျိုးဖြစ်တယ်အလုံးမတရားကြအောင် Holy forever maybe status change I don't know maybe citizenship change I don't know maybe you are reaching to top level I don't know maybe you're flat out I don't know but the Lord said be holy I am holy generation ကိုဆွတ်တင်သွားတာဖြစ်တယ်မက်ဆော့မြို့ကိုရောက်တဲ့အခါမှာလူငယ်လေးတွေအများကြီးဘုရားသခင်ရွေးချယ်ထားတဲ့အမျိုးဖြစ်တယ်ဝတ်ပြုတည်ဆိုကြအောင် holy forever amen that is you that is me and he is the one who is bringing us into his holiness without holiness တန်ရှင်းခြင်းမရှိရင်ဘုရားသခင်ကိုဘယ်သူမှမမြင်နိုင်ဘူးတရားသောလမ်းကိုဆွဲခေါ်တယ်ဆိုတာအဲ့ဒါပဲ